ငကိုရဲကွာကျွန်တော်တို့အလုပ်ကမဖြစ်မရှိမဖြစ်ကြီးမဟုတ်ဘူးတချို့ကတော့ပြောတာပေါ့ကိုပြိုးအောင်ရဲ့မကြီးပါနဲ့ကိုနာမည်ကြီးနဲ့ဆိုတော့သူများတွေတောင်မှဘာမှမဖြစ်ဖဲနဲ့ဆိုတော့ပေါ့နော်ကျွန်တော်တို့ကဝန်တန်းမဟုတ်ဘူးလေကျွန်တော်ကကောင်းတကြီးကျွန်တော်တို့မှာဝန်တန်းနေအများကြီးရှိတယ်ဒီဝန်တန်းနေအကုန်လုံးကိုကျွန်တော်တို့ကဒီဒီကိုဗစ်ကြီးဖြစ်လို့နင်တို့မပေးနိုင်တော့ပါဘူးဆိုတော့ကျွန်တော်တို့ကသွားလို့မလို့မရဘူးကကရအများကြီးထုံရတာပေါ့နော်ကျွန်တော်တို့ကငကိုရဲကွာကျွန်တော်တို့ရဲ့အလုပ်ကမရှိမဖြစ်အလုပ်မဟုတ်ဘူးလေလူတွေအဲဘယ်လိုပြောမလဲပွဲလန်းတပေကိုမဖြစ်မနေသွားမယ်ဆိုတော့မှဒါလင်းကျွန်တော်တို့ကချုပ်ရလာအဲ့လိုပဲမင်္ဂလာဆောင်ဆိုလို့ရှိရင်လည်းဒါဆောင်တော့မှဒါလင်းပေါ့နော်ငွေပတ်စံဖြုံးကျင်တဲ့သူတွေပတ်စံသုံးကျင်တဲ့သူတွေကြမှဒါလင်းဒါကကျွန်တော်တို့ရဲ့အလုပ်ကလုပ်ရတာလေဆိုတော့ငကိုရဲကွာကျွန်တော်တို့အလုပ်ကမဖြစ်မရှိမဖြစ်ကြီးမဟုတ်ဘူးမလုပ်လဲရတယ်ဆိုတဲ့အပိုင်းတွေဖြစ်တဲ့ကမှာအခုလိုမျိုးပိတ်ထားတဲ့ကာလတွေဆိုတော့အခုလိုကိုဗစ်ဖြစ်တဲ့ကာလတွေဆိုတော့ကျွန်တော်တို့လည်းဒုက္ခရောက်တာပေါ့နော်ဒါအမှန်တမ်းပြောပြတာပါရှက်စရာလည်းမရှိဘူးပေါ့နော်အဲဘယ်လိုပြောမလဲတချို့ကတော့ပြောတာပေါ့ကိုပြိုးအောင်ရဲ့မကြီးပါနဲ့ကိုနာမည်ကြီးနဲ့ဆိုတော့သူများတွေတောင်မှဘာမှမဖြစ်ဖဲနဲ့ဆိုတော့ပေါ့နော်ဒါကဘာလို့ဘာမှမဖြစ်တာမဟုတ်ဘူးလေလူတွေအရှိမသာကိုရီးယားကိုယ့်ရဲ့နာမည်နဲ့ကိုယ့်ရဲ့ contract နဲ့ဆိုပြီးတော့ဒါဟန်ဆောင်နေကြပြီမဲ့အားလုံးကအထိနာနေတဲ့သူချင်းပဲလေဆိုတော့ကျွန်တော်ကတော့ဟန်မဆောင်ခြင်းပူပွင့်လည်းနော်ကိုထီလို့ထီတယ်နာလို့နာတယ်ပြောတယ်ကို့မှာဝင်ဝင်မရှိဘူးဒီလိုအချိန်မှာဆိုလို့ရှင်ဒါအလုတ်လုံနေရမယ့်အချိန်လေဒါလူတိုင်းသိတယ်လေနော်မင်္ဂလာဆောင်ရာသီဆိုတော့အဲ့တော့ကျွန်တော်အနေနဲ့ကတော်တော်ခက်ခဲတယ်ခက်ခဲတဲ့အတွက်ကြောင့်မနေလဲကြုံခဲ့ရတာပေါ့နော်နောက်ပြီးတော့မိုက်ဇန်တလောကပြောပါတယ် तू ကသူ့မှာဝင်ဝင်ရတလောက်300လောက်မရှိရင်မဖြစ်ဘူးလို့ပြောရတာတချို့ကကြတော့ဟားကြတယ်လောင်ကြတာပေါ့နော်ကျွန်တော်တို့ကဝင်တန်းမဟုတ်ဘူးလေကျွန်တော်ကကောင်းတကြီးကျွန်တော်တို့မှာဝန်တန်းနေအများကြီးရှိတယ်ဒီဝန်တန်းနေအကုန်လုံးကိုကျွန်တော်တို့ကဒီကိုဗစ်ကြီးဖြစ်လို့နင်တို့မပေးနိုင်တော့ပါဘူးဆိုပြီးကျွန်တော်တို့ကသွားလို့မလို့မရဘူးเนาะကိုယ့်ကိုမိကိုအားထားနေတဲ့သူတွေတသက်လုံးကကျွန်တော်တို့မှာဝန်တန်းအသစ်ဆိုတာရှားပါတယ်ဟိုးရင်ကျွန်တော်တို့နဲ့လက်တွဲလှုပ်လာတဲ့ဝန်တန်းတွေဒုရုပောင်ပဲလှုပ်လာတဲ့အခါမှာသူတို့ဒီလိုအချိန်မှာပြစ်စလက်ခတ်ကြီးလှုပ်လို့မရဘူးเนาะဆိုတော့ကျွန်တော်တို့မှာဝင်ငွေရှိနေမှာသူတို့ကိုပေးနိုင်မှာပြီးတော့အဖက်ဖက်ကနေကျွန်တော်တို့တောက်တဲ့သုံးတာမျိုးကျွန်တော်တို့ကကို့မှာအဖေအမေတွေရှိတယ်မိဘရှိတယ်နော်မိဘရှိတယ်မောင်နှမတွေရှိတယ်မိသားစုတွေရှိတယ်တူတူမတွေရှိတယ်ဒါတွေကကိုရီးယားလာတိုင်းထောက်ပတ်နေရတယ်ပြီးတော့သူတို့ရဲ့စားဝတ်နေရတဲ့မကွာမကတော့ဘာလို့ပြောမလဲဆေးဘိုးတွေပါတယ်အကုန်လုံးရှိတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ကသူများဝန်တန်းဆိုလို့ရှိရင်တော့ကို့ဟာနဲ့ကိုပေါ့နိဟိုအဆင်ပြေအောင်နေလို့ရပြီမဲ့ကျွန်တော်တို့ကခေါင်းသူကြီးဖြစ်နေတဲ့ခါကျတော့အလုပ်ရှင်ဖြစ်နေတဲ့ခါကျတော့ပတ်စံမရှိလို့မရဘူးဒါကကို့ဝန်တန်းနေလေသူတို့ကကိုယ့်ရဲ့လာကစားပေါ့နော်ဆိုတဲ့အခါမှာသူတို့ကိုဘောနပ်စ်ပေးတာရှိမယ်မိုးဖိုးပေးတာရှိမယ်ပေါ့တစ်နှစ်ကိုနှစ်ကြိမ်တော့ပေါ့နော်မြန်မာ New Year နဲ့ English New Year ပေါ့နော်အဲ့လိုမျိုးတွေမှာပေးတယ်ပြီးတော့သူတို့ရဲ့တာရင်းနာရေးတွေမှာကိုကအများရန်ထောက်ပံ့ပေးတယ်ပေါ့နော်အဲ့တော့ကိုကဝင်ငွေရှိနေတဲ့အချိန်ကျတော့ဒါက okay တယ်လေအခုလိုအချိန်မှာကျတော့ဝင်ငွေမရှိတဲ့အချိန်မှာအဲ့နင်တို့ရောငါမပေးနိုင်လို့သွားပြောလို့မရဘူးကိုနဲ့ကအများရန်လက်တွဲလာတာဖြစ်တာတကြောင်နော်နောက်ပြီးတော့ကိုတွေကိုသူတို့ကပတ်စံချပေးနေတာပဲလေဟုတ်တယ်နော်ကျွန်တော်တို့ဥပမာ300ရမယ်ထားဒီဝစ်စုံကြီးတစ်စုံပါပေါ့350ရမယ်ထား100ရမယ်ထား500ရမယ်ထားသူတို့အားကိုပြီးတော့ကျွန်တော်တို့ကလုပ်နေကြကိုပညာနဲ့ကိုပြင်မယ်လေဒါ team work အနေနဲ့လုပ်ရတဲ့အခါမှာကိုတယောက်တည်းနဲ့ရမရဘူးလေဆိုတော့အဲ့ခါမှာကိုကဝစ်စုံကြီးတစ်စုံကို15ယူပါပြီလေသူတို့နဲ့မပတ်သက်ဘူးလေဟုတ်လားသူတို့ဒီဝင်တန်းမလို့ဝင်တန်းလာစားပဲရတယ်ဆရာပြဆိုးအောင်ရတာဒီသူတို့နဲ့မဆိုင်ဘူးနော်ဆိုတဲ့အခါမှာအဲ့လိုမျိုးဖြစ်နေတဲ့အခါမှာကြတော့ဒီလိုနေပဲသွားလာတဲ့အခါမှာကျွန်တော်တို့မှာဝင်ငွေမရှိတော့ဟဲ့ငါတို့မှာဝင်ငွေမရှိလို့နင်တို့လည်းမပေးနိုင်မတော့ဘူးဆိုပြီးတော့သွားပြီးတော့ရက်ွက်ဆန်ဆန်နေသွားလို့လို့မရဘူးဟုတ်လားကျွန်တော်ပြောပြတာနော်သူတို့တွေဒီကိုယ်တွေအလုပ်လုပ်နေတော့လည်းလာကဒီလောက်ပဲရတာပဲကိုကတလာလုံးနေလို့နှစ်တွေချုပ်နှစ်ချုပ်လိုက်လို့လာချုပ်လိုက်လို့စည်ရင်းတွေဘလောက်ကြီးပဲရှိရှိသူတို့ရဲ့လာကဒီလာကပဲသူတို့ပင်ပန်းလို့ကိုမိုးဘိုးပို့ပေးခြင်းပေးမယ်ဟုတ်တယ်မလားဒီအထုတ်ကြီးကသူတို့နဲ့မဆိုင်တယ်လို့မျိုးကို့မှာအထုတ်လိုက်မရတဲ့အခါမှာလေငါတို့တော့မရလို့နင်တို့မပေးနိုင်ဘူးဆိုတာမျိုးသွားလို့လို့ကအဆင်မပြေဘူးပေါ့နော်ဒါကသူများတွေတော့လုံနေကြမှာပဲပေါ့လေကျွန်တော်ကတော့မလုပ်ပါဘူးလို့မျိုးကိုရီတီဒိုးရူပောင်ပဲတပေါင်းနဲ့တစည်းတဲ့သူတို့ချောင်းကိုတိုးတက်လာတယ်ကို့ချောင်းလည်းသူတို့ဘွားတွေမြင်မာလာတယ်ဆိုတော့အခါမှာကိုင်းကျုံးမြေကျွန်းခိုင်းမြေဖြစ်တဲ့အတွက်ကြောင့်ငါတို့တထေးဖြစ်လဲနင်တို့တထေးဖြစ်မှာပဲငါတို့ခွေးဖြစ်လဲနင်တို့ခွေးဖြစ်မှာပဲပေါ့နော်ဒီလိုမျိုးပဲထားတယ်ဒါပေမဲ့ခွေးမဖြစ်ခင်အထီးရတော့ကိုကတော့ကြည့်ရှုပေးနေရမှာပဲပေါ့နော်ဟုတ်ဟာ online class ကတော့ဒီချိန်မှာကကျွန်တော်တို့ကဝင်ငွေကအဲ့တခုပါပဲ
ညှော်နေရတာပေါ့နော်ဆိုတော့အဲ့ဒါနဲ့ပဲကျွန်တော်လည်းဒါအခုမရိုက်မဖြစ်တာနဲ့ရိုက်လိုက်ရတာပေါ့အမှန်မှန်တော့ကျွန်တော်ဒီအင်ဂျီတွေကငကိုကလေးကအပြင်မှာတင်ဖို့အတွက်ကိုပေါ့နော်အဲ့ဒါအတွက်လုပ်ထားတာဒါပေမဲ့အခုကျတော့ online မှာပဲတင်ဖို့အတွက်ကိုလုပ်နေတာပေါ့ကျွန်တော်ကတင်တန်းချေးကတော့နှစ်သိန်းမပြည့်ပါဘူးအကုန်လုံးလေပြီးသွားတော့မှကျွန်တော်ရဲ့ဒီတင်တန်းသူအဟောင်းတွေတို့နောက်ပထမတက်ထားတဲ့ဒီ online class ရဲ့တင်တန်းသူတွေကိုပဲအဟောင်းတွေဆိုလို့ရှိရင်ကျွန်တော်က 50% လောက်အထိကို discount ပေးတယ်နောက်တော့ဒီမှာကကျွန်တော်တို့ကလူစုပြီးတော့တင်တာမဟုတ်ဘူးလေ group မှာပဲ group ဖွဲ့ပြီးတော့တင်ကျင်တဲ့သူတွေအကုန်လုံး group ဖွဲ့ပြီးတော့ဒီ group ထဲမှာကျွန်တော် movie file တွေတင်ပေးတာဆိုတော့အဲမအားအတဲ့အချိန်မှာဝင်ကြည့်လို့ရတယ်လို့မျိုး save လို့လည်းရတာပေါ့ကျွန်တော်လွယ်လင်းတကူ download ရအောင်ကျွန်တော်လုပ်ပေးထားတာပေါ့လေဆိုတော့အနည်းဆုံး6လကတော့ကျွန်တော် movie file တွေကိုတင်ပေးတယ်အဲ6လကျော်ပါလို့ရှင်တော့ तू ကဖြတ်လိုက်ပါပေါ့ group ကိုကဖြတ်လိုက်ပါပေါ့နော်ဟုတ်ကဲ့အဲ့ဒီ online မှာကြတော့ဘယ်လိုပြောမလဲဆိုတော့တတ်ထားပြီးသားသူပေါ့နော်တတ်ထားပြီးသားသူအနေနဲ့ကကျွန်တော်တို့ဘယ်လိုညှက်တယ်လဲပေါ့ကျွန်တော်ရဲ့ cutting တွေဘယ်လိုလုပ်တယ်လဲဆိုရဲဟာပေါ့သူတို့လေးလာခြင်းတယ်ဆိုလို့ရှင်တော့ဒါရတယ်ဘာမှမတတ်သေးတဲ့သူပေါ့နော်မတတ်သေးတဲ့သူကြတော့ဒါကအပြင်မှာတွေ့ပြီးတော့လက်ထပ်တင်တာတောင်မှတချို့ကရခြင်းမှရတာလေနော်ဆိုတော့ကျွန်တော်ကငကိုရီကပြောပါတယ်အခုကဖွင့်ထားတာ basic ရှိတယ်ဆိုတော့ဒီ basic တင်တန်းကို join ခြင်းတော့ join မှာပေါ့နော်ဒါပေမဲ့လည်းတက်ဖို့ရကြတော့အမှမခံဘူးလို့ဘာလို့လဲဆိုတော့အပြင်မှာတောင်ခုနကပြောသလိုလက်ထပ်တင်ပေးရတဲ့အခါမှာတောင်မှတချို့ကနားမလည်ကြလားမသိကြဖြစ်တယ်ဆိုတော့ဒီ line ပေါ်မှာကြတော့မလွယ်ဘူးပေါ့နော်အဲ့ဒါကိုနားလည်အောင်ပြောပြတယ်ပြီးသွားတော့လည်းအဲ့လိုမျိုးဘယ်လိုပြောမလဲဟိုအားနည်းချက်တွေရှိလို့လဲကျွန်တော်ကအပြင်မှာတင်တဲ့အတိုင်းကိုပဲရိုက်ကူးရေးလုပ်ပြီးတော့မှ movie file တွေတင်ပေးပေးမယ်လေအပြင်ရဲ့တင်တန်းချေထက်ကျွန်တော်က 20% လောက်ပဲယူထားတယ်ဥပမာအပြင်မှာ5သိန်းဆိုလို့ရှိရင်အဲဘယ်လိုပြောမလဲကျွန်တော်က3သိန်းခွဲလောက်ပဲယူထားတာလीเนาะဆိုတော့ငွေကြေးအဖြစ်ရလဲကျွန်တော်တို့ကအဲ့လို error တွေရှိတဲ့အတွက်ကြောင့်အများကြီးရှော့ထားတာပေါ့เนาะဟုတ်တယ်